မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်တပြုတ်ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ပေါင်းစည်းရပါအမေရိကန်သမ္မတဖြစ်လာပြီးနောက်ပထမဆုံးဖြစ်ပါခီးစဉ်ဖြစ်သမ္မတ Trump ဟာ Saudi Arabia နိုင်ငံကိုတင်းညက်နေပိုင်းမှာတွားရောက်ဖို့ရှိပါတယ်အဂရီလိုက်စားမှုရှုပ်တော်ပုံရဲ့သက်သေကိုနှုတ်ပိတ်ပေးဖို့လက်ပေးဖို့ခွင့်ပြုခဲ့တဲ့ဆွဆွဲခံနေရတဲ့ဗရိတ်သမ္မတ Michel Temer ပေါ်မှာ PR တွေလည်းတိုးလာနေပါပြီကင်မရာကိုသုံးချင်ရင်ဖုန်းကိုညှစ်ပေးလိုက်အောင်နဲ့သုံးနိုင်တဲ့ဖုန်းအပါဝင်နောက်ဆုံးပေါ်သိပ္ပံတဲ့ဤပညာသတင်းတွေကိုလည်းရှုစားဖို့ရှိပါရခင်ဗျာ။အမေရိကန်သမ္မတဖြစ်လာပြီးတဲ့နောက်မှာပထမဆုံးပြည်ပခေးစဉ်ဖြစ်သမ္မတ Trump ဟာ Saudi Arabia နိုင်ငံကိုဒီနေ့ညပိုင်းမှာတွားရောက်ဖို့ရှိပါတယ်။သူက Riyadh မြို့တော်မှာ Islamic နိုင်ငံတွေကခေါင်းဆောင်တွေရဲ့တွေ့ဆုံပွဲမှာလည်းမိကုံးပြောကြားသွားဖို့ရှိပြီး Saudi နဲ့ဆက်ဆံရေးပုံမှုခိုင်မာလာစေဖို့လည်းဖြစ်ပါတယ်။ဒါအာရဗ်ကမ္ဘာနဲ့နောက်အုပ်စုအကြမ်းမှာဆက်ဆံရေးကောင်းတာကိုပြတဲ့သဘောလည်းဖြစ်တယ်လို့အမေရိကန်နိုင်ငံဂျာယီဝန်ကြီးကပြောပါတယ်ကွန်သွင်းကဆက်ပြောပြပါပါဒေါ်နယ်ထရန့်ကသူ့ရဲ့ပထမဆုံးပြည်ပခီးစဉ်ဖြစ်သူတို့နိုင်ငံကိုရွေးချယ်ခဲ့တာကိုဆော်ဒီနိုင်ငံဘက်ကကျေနပ်အားရနေကြပါတယ်ဆော်ဒီကိုလာရောက်လက်ပတ်မဲ့ထရန့်ရဲ့ခီးစဉ်ဟာနှစ်နိုင်ငံကြားထူးခြားတဲ့တမိုင်းဝင်ခီးစဉ်တစ်ခုလို့ဆော်ဒီနိုင်ငံဂျာယီဝန်ကြီးကပြောပါတယ် thisVisit ဒီခီးစဉ်ကအစ္စလာမစ်ကမ္ဘာနဲ့အနောက်အစုထူးသဖြင့်အမေရိကန်နဲ့အစ္စလာမစ်ကမ္ဘာကြားပြောဆိုတာတွေကိုအပြောင်းအလဲဖြစ်စေပါလိမ့်မယ်ပြီးတော့အနောက်အစုကသူတို့ရဲ့ရန်သူလို့ပြောနေတဲ့အစွန်းရောက်တွေဖြစ်တဲ့ Iran IS နဲ့ Al-Qaeda အဖွဲ့တွေကိုလည်းထိကျန်သွားစေပါလိမ့်မယ်အစ္စလာမ်ကသူတို့ရန်သူလို့ပြောနေတဲ့အနောက်ကလူတွေကိုလည်းတန့်သွားစေပါလိမ့်မယ်ဒါဟာတကယ့်ကိုတမိုင်းဝင်ထူးခြားတဲ့အခြေအနေတစ်ခုပါ Donald Trump ဟာ Saudi မြို့တော် Riyadh မှာ Saudi ခေါင်းဆောင်တွေနဲ့တင်မကအခြားနိုင်ငံကခေါင်းဆောင်တွေနဲ့လည်းတွေ့ဖို့ရှိပါတယ်ဆော်ဒီကအင်ဂျင်ဖြစ်လက်ခံကျင်းပမဲ့အစ္စလာမစ်ထိပ်သီးဆွေးဝေး GCC ကိုဒေါ်နယ်ထရန့်တက်ရောက်မှာဖြစ်ပြီးအာရဗ်ပင်လယ်ကွေ့ဒေသကနိုင်ငံတွေကခေါင်းဆောင်တွေနဲ့အဲ့ဒီမှာတွေ့ဆုံမှုအစီအစဉ်ရှိပါတယ်ဆော်ဒီဘီရင်အစ္စလာမ်ကဘာကခေါင်းဆောင်တွေနဲ့ကမ္ဘာထိပ်သီးစူပါပါဝါနိုင်ငံကခေါင်းဆောင်တယောက်အခုလိုတွေ့ဆုံတာဟာဒေတာတွင်းမှာအရေးကြီးတဲ့အနေအထားတစ်ခုကိုဖြစ်လာစေမယ်လို့ဆော်ဒီကယုံကြည်နေပါတယ်ဒေါ်နယ်ထရန့်သမ္မတရွေးချယ်ခံရတာကိုအကြီးကျယ်ထောက်ခံခဲ့တဲ့သူတွေထဲမှာSorry နိုင်ငံလည်းပါဝင်ပါတယ်အမေရိကန်နိုင်ငံတွင်းကိုမွတ်စလင်တွေခီးတော်လာခွင့်ပိတ်ပင်တဲ့အငင်းပွားရရအမိန့်ကိုဒေါ်နယ်ထရန့်ကပြဋ္ဌာန်းခဲ့ပေမဲ့လည်းထရန့်ဟာသူတို့နဲ့စီးပွားရေးတွဲလုပ်နိုင်မဲ့သူတယောက်လို့ Sorry ရဲ့ဘက်ကယုံကြည်နေပါတယ်စီးရေးနိုင်ငံရေးနဲ့စီးပွားရေးကိစ္စတွေပြင်အကြမ်းဖက်ဝါဒတိုက်ဖျက်ရေးနဲ့အရှိလေပိုင်းဒေတာလျှောက်မှာမတိမငြိမ်ဖြစ်အောင်စူးစမ်းနေတဲ့အီရန်ရဲ့လှုပ်ရက်တွေကိုပါစန့်ကျင်တားဆီးနိုင်မဲ့ဘုံအကျိုးစုပတ်တစ်ခုအမေရိကန်နဲ့သူတို့ကြားမှာရှိနေတယ်လို့လည်းသူတို့ကမြင်နေကြပါတယ်သမ္မတဘရက်အိုဘားမားလက်ထက်ကအီရန်နဲ့ပုံမနီးစပ်အောင်စ조사ခဲ့တာတွေကိုလည်း sorry တွေကသဘောမချခဲ့ကြပါဘူးဒီလေဘက်ခီးစဉ်ကြောင်းအငင်းပွားဝယ်ရာကိစ္စတွေပြန်ကြုံလာရမှာကိုလည်းအမေရိကန်ဆိုးရဘက်ကစိတ်ပူပန်မှုတွေရှိနေပါတယ်ဒါပေမဲ့ဒေါ်နယ်ထရန့်ရဲ့ဒီခီးစဉ်ကအစကောင်းတစ်ခုဖြစ်ပြီးသမ္မတအိုဘားမားလက်ထက်ကတင်းမာနေတဲ့နှစ်ဖက်ဆက်ဆံရေးတွေကိုအဆုံးသတ်သွားနိုင်ဖို့လည်းမျှော်လင့်နေကြပါတယ်ကျွန်တော်အောင်သွင်းပါခရိုချာနိုင်ငံကသတင်းတွေကိုဆက်ပြီးရှုစားတော့ပါခင်ဗျာWikiLeaks ကိုတီထောင်သူ Julian Assange ပေါ်ဗတိမှုနဲ့စုံစမ်းစစ်ဆေးနေရတွေကိုရပ်တန့်သွားမယ်လို့ Sweden အစိုးရရှိနေတွေကပြောပါတယ်။ Assange 2012ခုနှစ်တည်းက London က Ecuador တန်ယုံထဲမှာခိုးလုံနေခဲ့တာဖြစ်ပြီးသူအဲ့ဒီကထွက်တာနဲ့ဖမ်းခံရနိုင်ပါတယ်။သူကတော့သူ့ကိုဆွဆွဲချက်တွေကိုညှင်းဆို့ထားပါတယ်။ Iran နိုင်ငံမှာတော့သမ္မတရွေးကောက်ပွဲကိုကျင်းပနေပါပြီ။လက်ရှိသမ္မတ Hassan Rouhani ကရှေးယိုးဆွဲ Wadi Ibrahim Raisi နဲ့အကြိတ်နဲ့ရှင်ပြိုင်နေရပါတယ်။အီရန်ရဲ့ဘာသာရေးခေါင်းဆောင်အာယတ်တူလာခါမီနီကတော့မဲပေးပြီးမှအီရန်ပြည်သူတွေကိုဒီရွေးကောက်ပွဲကအရေးကြီးတဲ့အတွက်မပြတ်မကွက်မဲပေးကြဖို့လည်းတိုက်တွန်းလိုက်ပါတယ်။ဂျပန်အေဂရစ်အာကီဟီတိုနန်းဆွမဲ့အစီအစဉ်တွေကိုဂျပန်အစိုးရကတီးပြူပေးလိုက်ပါတယ်။ဒါနှစ်ပေါင်း200လောက်အတွင်းမှာပထမဆုံးချိန်လည်းဖြစ်ပါတယ်။အသက်83နှစ်ရှိပြီဖြစ်တဲ့ဂျပန်အေဂရစ်ဟာဂျပန်ရေးမကောင်းတဲ့အတွက်အခုလိုစီစဉ်တာဖြစ်ပါတယ်။အဲ့ဒီအစီအစဉ်တွေကိုဂျပန်ပါလီမန်ကနေတီးပြူဖို့တော့လိုအပ်သေးပါတယ်။မျိုးသားဒီမိုကရေစီဖွဲ့ချုပ်နာယကဦးတင်ဦးရဲ့ကျမ်းမာရေးအခြေအနေတိုးတက်လာပြီမဲ့အစိုးရရတဲ့ဒေတာကနေကြော်လွန်ဖို့တပတ်လောက်စမ်းသပ်စောင့်ကြည့်ဖို့လိုသေးတယ်လို့ဒီနေ့ဆေးရုံကြီးမှာလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။လက်ရှိလေးဖြတ်ထားတဲ့ဘဲဘဲအချမ်းမာအနည်းငယ်လှုပ်ရှားလာနိုင်ပြီးမိသားစုဝင်တွေကိုသိတဲ့လက္ခဏာတွေပြသလာနိုင်တယ်လို့ဆိုပါတယ်။ရင်းကြတော့ဦးတင်ဦးကျမ်းမာရေးအတွက်ဆူတောင်းဝတ်ပြုမှုတွေလည်းပြုလုပ်ခဲ့ကြပါတယ်။ဦးတင်ဦးဟာအိမ်မှာလဲကျသတိလစ်သွားခဲ့ရကမနေ့ကမနေ့ပိုင်းကရန်ကုန်ဆေးရုံကြီးထူးကျက်မကုသစာမှာစိတ်ကုသမှုခံယူနေတာဖြစ်ပါတယ်။ဘရာဇီးလ်သမ္မတမီရှယ်တမ်ပေပေါ်မှာ PR တွေတိုးလာနေပါတယ်။သူလက်ပေးဖို့အတွက်ခွင့်ပြုခဲ့တဲ့အသံဖိုင်ထွက်လာခဲ့လို့ဖြစ်ပြီးတရားရုံးချုပ်ကလည်း
ဒါနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေလုပ်ဖို့ခွင့်ပြုခဲ့တယ်လို့ကွန်ဂရက်စ်လွှတ်တော်ကလည်းဆွဆွဲပြစ်တင်ဖို့ပြင်ဆင်နေပြီဖြစ်ပါတယ်။ပြီးခဲ့တဲ့ညပိုင်းကဆန္ဒပြမှုတွေရှိခဲ့ပေမဲ့သမ္မတတော်သူနှုတ်ထွက်မှာမဟုတ်တဲ့အကြောင်းပြောပါတယ်။ဥပဘောကပြောပြမှာပါ။သမ္မတကလာပီတာကိုထောက်ခံတယ်ဆိုတဲ့သတင်းထွက်လာပြီးနောက်တည့်မှာပဲဘရာဇီးလ်သမ္မတမီရှဲလ်တင်မေအပေါ်နှုတ်ထွက်ပေးဖို့ဖိအားပေးတာတွေပုံများလာခဲ့ပါတယ်။မြို့တော်ဘရာဇီလီယန်နဲ့ရီယိုဆာပေါလိုစတဲ့မြို့ကြီးတွေမှာထောင်နဲ့ချီတဲ့လူတွေလမ်းပေါ်ထွက်ဆန္ဒပြခဲ့ကြပါတယ်။ We know the truth, you know there's proof. သူတို့အမှန်ကိုသိပါတယ်။သူဘာလုပ်ခဲ့တယ်လဲဆိုတဲ့အထောက်အထားတွေရှိပါတယ်။ဘာတွေဖြစ်နေတယ်လဲဆိုတာကိုသိပါတယ်။ဒါတွေကြောင့်ကျမတို့ထုတ်ဖော်ဆန္ဒပြနေတာပါလို့ဆန္ဒပြသူတူကပြောခဲ့တာဖြစ်ပါတယ်။သမ္မတတင်မေကလပေးဖို့ကိစ္စကိုဆွေးနွေးခဲ့တယ်ဆိုတဲ့သတင်းဟာဘရာဇီးလီးယားမှာချက်ချင်းလိုပြန့်နှံ့သွားခဲ့ပါတယ်။ဒီအတန်ဖိုင်ကို JBS ဆိုခေါ်တဲ့အသားထုတ်ပိုးတဲ့ကုမ္ပဏီပိုင်ရှင် Joe Ashley Bachita ကလျှို့ဝှက်အတန်ဖိုင်ယူထားခဲ့တာဖြစ်ပါတယ်။သူကုမ္ပဏီစုံစမ်းမခံရအောင်ဘယ်လိုလုပ်မလဲဆိုတော့ဥပဒေနဲ့မညီတဲ့သူ့ရဲ့အကြံစီတွေကို Mr. Bachita ကသမ္မတကိုပြောပြခဲ့တာဖြစ်ပါတယ်။တရားသူကြီးနှုတ်ကိုသူစီရင်ထားပြီးပြီလို့ပြောတဲ့အခါမှာသမ္မတတင်မေကကောင်းတယ်ကောင်းတယ်လို့ပြန်ပြောခဲ့ပါတယ်။သမ္မတရာထူးကနှုတ်ထွက်မယ်ဆိုတော့ကောလာဟလတွေထွက်နေပေမဲ့သမ္မတကတော့ဆွဆဲချက်တွေကိုညင်းငယ်ပြီးတော့နှုတ်ထွက်မှာမဟုတ်ဘူးလို့ပြောခဲ့ပါတယ် Renunciaré Repito ကျွန်တော်နှုတ်ထွက်မှာမဟုတ်ဘူးထပ်ပြောမယ်မထွက်ဘူး In aucun moment ဘယ်သူကမှတိတ်တိတ်နေအောင်ငွေပေးဖို့ဘယ်တော့မှညွှန်ကြားခဲ့တာမရှိဘူးဘယ်သူကမှနှုတ်ဆက်နေအောင်ငွေပေးဝယ်တာမျိုးလည်းမလုပ်ခဲ့ဘူးအเจ้าကရှင်းပါတယ်ဘယ်သူရဲ့ဘာထွက်ဆိုချက်ကိုမှကျွန်တော်ကြောက်စရာမလိုလို့ပါပဲဒီအခါမှာတော့သူ့အပေါ်စုံစမ်းစစ်ဆေးဖို့တရားရုံးချုပ်ကညွှန်ကြားခဲ့ပြီးကွန်ဂရက်ကလည်းသမ္မတကိုပြစ်တင်ဆွဆဲဖို့ပြင်ဆင်နေကြပါတယ်ဒီအရှုပ်တော်ပေါင်းကြောင့်ဘရာဇီးလ်နိုင်ငံသုံးငွေတန်မိုးနဲ့ရှယ်ယာဈေးတွေထိုးကျသွားခဲ့ပါတယ်ဒါဟာ2008ခုဘရာဇီးလ်နိုင်ငံရဲ့ငွေကြေးအကျပ်အတည်းနောက်ပိုင်းအဆိုးဝါးဆုံးဖြစ်ပါတယ်ဒီကရအဂလာကသမရဒဲလ်မာရူဆော့ပြစ်တင်ဆွဆွဲခံရပြီးတဲ့နောက်မစ္စတာတင်မေသမရဖြစ်လာခဲ့တာပါအခုတော့သူ့ရဲ့သမရအနာဂတ်ဟာမရင်မရဖြစ်နေပြီးဘရာဇီးမှာလည်းနောက်ထပ်နိုင်ငံရေးအကျပ်တဲထတ်ကြုံနေရတဲ့အခြေအနေပါကျွန်တော်ဗတ်မော်ပါပြည်ကအသက်100နှစ်အရွယ်စစ်ပြန်ကြီးတူဟာလေးမြန်မော်ကနေဒိုင်ဗင်ထိုးခုန်ချခဲ့တဲ့ကမ္ဘာအသက်အကြီးဆုံးပုဂ္ဂိုလ်ဖြစ်စံချိန်တင်လိုက်ပါတယ်သူကမြေပြင်ထက်ပေ15,000အမြင့်ကနေခုန်ချခဲ့တာပါသူနဲ့တူသူ့မိသားစုကမျိုးဆက်30လဲခုန်ချခဲ့ကြတာဖြစ်ပါတယ်ကိုဘိုဘိုကပြောပြမှာပါအသက်100နှစ်အရွယ်မှာဖာဒန်ဟေးစ်ဟာပြည်ပြင်းရဲ့အသက်ကြီးဆုံးစကိုင်းဒိုင်ဗာဖြစ်လာခဲ့ပါတယ်ဒါပေမဲ့သူကဒီလောက်နဲ့တင်မချင်းနဲ့သေးဘူးလို့ပြောပါတယ်သူဟာကမ္ဘာစံချိန်ချိုးဖို့ပေ1000အမြင့်ကခုန်ချမှာဖြစ်ပေမဲ့သူကပေ15,000ကနေခုန်ချခဲ့တာပါသူတယောက်တည်းခုံချတာတော့မဟုတ်ပါဘူးဒီလေရင်ပေါ်ကနေမျိုးဆက်40ခုံချခဲ့ကြတာပါ Well done Congratulations Hooray ကိုယူပါတယ်ခီကျူပါတယ်တက်ကြီးဆုံး Sky Diver ဖြစ်လာတော့စိတ်ထဲမှာဘလို့ခံစားရတယ်ခင်ဗျအယံကိုဝန်တာကိုယူတာပေါ့ဗျာသူ့ရဲ့အောင်မြင်မှုကိုသူတဖြည်းဖြည်းသဘောပေါက်လာခဲ့ပါလေ။ညကကောင်းကောင်းအိပ်ပျော်ခဲ့တယ်။ကဘာမှာအပျော်ဆုံးလူတယောက်အနေနဲ့ဒီမနေ့နိုးလာခဲ့တယ်။သိတ်ကိုပျော်ရွှင်စိတ်ချမ်းမြေ့စရာကောင်းပါတယ်။ It was wonderful. ဒါပေမဲ့သူကနားအောင်မဲ့ပုံတော့မပေါ်ပါဘူး။ I want to do something extraordinary again next year. ညမိတ်ကောင်းရင်နောက်နှစ်တခုခုထူးထူးခြားခြားထပ်လှုပ်ချင်ပါသေးတယ်။ဆရာဝန်စီကညမိတ်ကောင်းကောင်းထောက်ခံချက်ပေးရင်ပေါ့။ဖြစ်နိုင်ရင်လင်းတောင်ပံပေါ်လမ်းလျှောက်မလားလို့အဲ့ဒါကျွန်တော်အတွက်နောက်ဆုံးဆာနာဖြစ်ပါလိမ့်မယ်လင်းတောင်ပံပေါ်လမ်းလျှောက်အောင်မလို့တဲ့အခုလောလောဆယ်မှာတော့ကမ္ဘာအသက်ကြီးဆုံး Sky Diver ဖြစ်ကမ္ဘာစံချိန်တင်နိုင်ခဲ့တာအတွက်သူချီးမြှောက်နေပါတယ်ကျွန်တော်ဘိုဘိုပါကရောအောက်စားသမီးကိုရှူစားရအောင်ပါအင်္ဂလိပ်ပရီးမီးယားလိဂ်ရဲ့မက်ဘေးချန်ပီယံအဖြစ်ထွက်သွားပြီဖြစ်ပေမဲ့ဂိုးသွင်းပြင်ရွှေဖနက်ဆုအတွက်တော့အကျိတ်နဲ့ပြိုင်နေကြသေးပါလောလောဆယ်မိနစ်ကတော့တန်ဟော့စပစ်ကလက်ဆက်ကို6-6တကိုးနဲ့နိုင်ခဲ့တဲ့ပွဲမှာ၄ဂိုးသွင်းခဲ့တဲ့စပတ်စ်တိုက်စစ်မှုဟယ်ရီကိန်းက26ဂိုးနဲ့ဦးဆောင်နေပါတယ်တကယ်လို့သာသူရခဲ့မယ်ဆိုရင်နေရာသီဆက်တိုက်ရွှေဖနက်ရခြင်းလည်းဖြစ်လာမှာပါမိနစ်ကပွဲမှာစပတ်စ်ရဲ့တောင်ကိုရီးယားကစားသမားဆန်ဟျွန်မင်းကလည်း၂ဂိုးသွင်းပေးနိုင်ခဲ့ပါတယ်အာဆနယ်ရဲ့မန်နေဂျာအာဆင်ဗင်ဂါကလာမယ့်မေလ29ရက်မှာကစားမယ့် FA ဖလားဘောလုံးပွဲပြီးမှသူအသင်းမှာဆက်နေမလားမသိဘူးလားဆုံးဖြတ်သွားမယ်လို့ဆိုပါတယ်
အသက်68နှစ်ရှိနေပြီဖြစ်တဲ့ဗန်ဂယ်ဟာ1996ခုနှစ်ကတည်းကအာဆနယ်ကိုနှီးပြလာတာဖြစ်ပြီးလာမယ့်နေရာသည်ဆိုရင်သူ့လက်ရှိစာချုပ်ကတက်တန်းကုန်ပြီဖြစ်ပါတယ်ဗန်ဂယ်ကိုတရားသည့်အတွင်းမှာအာဆနယ်ပြိဿတွေကလည်းအသင်းကနေထွက်သွားဖို့အတွက်ဆန္ဒပြတောင်းဆိုမှုတွေလည်းရှိခဲ့ပါတယ်နောက်အောက်စားသတင်းတစ်ခုနဲ့ပဲဆက်ရမယ်ဆိုရင် UK က Forest Green Rovers ဆိုတဲ့ဘောလုံးသင်းအကြောင်းပါသူတို့ကတော့ထူးကြပါတယ်ဘာလို့လဲဆိုတော့သဘောပပတ်ဝန်းကျင်အတွက်အကျိုးပြုဆုံးဖြစ်အောင်စီစဉ်ထားတဲ့အစိမ့်ဆိုဆုံးအသင်းလိုတော်ခေါ်ကြတာပါဗရီမြလှုပ်ထားသလဲရှူစားရအောင်ပါကိုရင်မောင်ပြောပြပါလိမ့်မယ်ဘောလုံးနဲ့ပတ်သက်ပြီးတော့ထူးခြားဆုံးဇလန်းသစ်တွေရှိတဲ့နေရာကတော့အင်္ဂလန်နောက်တော်မင်းကနေစဝတ်ရွာမှာပါဗျသူတို့ရွာမှာလူကြီးက9800လောက်ပဲရှိတာပါတောင်ကုန်းဘော်ကကလပ်သင်းလေးလို့တင်စားပြောကြတဲ့သူတို့ရဲ့Forest Greens Rovers တင်းကဒီနေ့မှာ Football League ကိုဝင်တဲ့အဆင့်ဖြစ်သွားတော့နောက်ဘောလုံးရသည်ဆိုရင် Football League Club ပွဲတွေသူတို့ကလည်းလက်ခံကျင်းပခွင့်ရတော့မှာပါ Extremely quiet place it's a village club တိတ်ကူအေးဆေးတဲ့နေရာလေးပါခင်ဗျားကားနဲ့ပတ်မုံကြည့်လိုက်တယောက်ယောက်ကိုတွေ့ရဖို့ခင်းရင်းလားဒါပေမဲ့ဒီမှာနေကြတဲ့သူတွေကတယောက်နဲ့တယောက်သိခင်ကြပါလေဒါကြောင့်အောင်မြင်တာလေဒီဘောလုံးကလပ်အောင်မြင်လာတဲ့အကြောင်းတွေအဲ့ဒီချက်ပြင်းနောက်ချက်တွေလည်းရှိပါသေးတယ်အဲ့ထက်ကတခုကတော့ Forest Greens Rover Club ကတဘာဝပဝင်ရှင်ထင်းထင်းနဲ့ပတ်သက်လို့ကမ္ဘာမှာအကောင်းဆုံး club ဆိုတာပါဆိုလာစွမ်းရည်နဲ့ club queen ကိုမိပေးသလိုဘောလုံးကွင်းထဲကမျက်ရည်ဆက်တောင်မှဆိုလာပါဝါနဲ့ပါနောက်ရှိပါသေးတယ်ဘောလုံးသမားတွေအားလုံးကတက်တက်လွတ်တာမကချေဦးလို့နွားလို့တို့ပါရှောင်းတဲ့အသွေးသားမပါလာတဲ့ကွယ်စားတဲ့သူတွေပါ There are a lot of elite athletes around the world ထိတ်တန့်အကစားသမားတွေကအသွေးသားလွတ်ပဲစားကြဖို့လုပ်နေကြပြီလေသိပ္ပံနီးခြားထောက်ထားတွေကလည်းအသွေးသားတွေမစားတာကအကစားသမားတွေအတွက်ပိုကောင်းတယ်လို့ဆိုပါတယ်ကျွန်တော်တို့ကောင်းကောင်းကစားပြနိုင်နေဆိုတာလေသက်သေပြနိုင်ခဲ့ပြီလေသူတို့ကလည်းတက်သားနဲ့ဆောင်မဲ့ဘောလုံးအားသားယုံတစ်ခုလုပ်ဖို့လဲစီစဉ်နေပါတယ်ဗျအဲ့တော့ဘောလုံးသင်းလေးပဲမဲ့ဒီမှန်ချက်တွေကတော့ကြီးကြီးတွေပါကျွန်တော်ကရင်မောင်ပါခင်ဗျခုတော့ကဘာတော်ကနောက်ဆုံးပေါ်စမ်းသစ်တီထွင်မှုတွေအကြောင်းတင်ဆက်ပေးနေတဲ့ click အစီအစဉ်ပါကိုဝုံးမြတ်ကပြောပြထားပါတယ် HTC ဟာ squeezy လို့ခေါ်တဲ့ mobile phone အသစ်တစ်ခုကိုမကြခင်ထုတ်ရောင်းတော့မှာဖြစ်ပါတယ်ဓာတ်ပုံရရင်ဖုန်းကိုလက်နဲ့ညှစ်ပြီးရရမှာဖြစ်ပါတယ်ဒီတစ်ပတ်ထဲမှာပဲအာရှမှာစရောင်းတော့မှာဖြစ်ပါတယ်တဘာအနှံ့ကိုတော့ဒီနှစ်ကုန်ပိုင်းကြမှာရောင်းချမှာပါရောင်းကောင်းရင်တက်တက်ထွင်ထားတာမျိုးမဟုတ်ပဲဖုန်းကိုနှိပ်ပြီးတော့ရိုက်တာတဲ့ညှစ်ပြီးရိုက်တာကတဘာဝပူကြတယ်လို့ HTC ကပြောပါတယ် Google ရဲ့ software ရေးသားသူများနှစ်ပတ်လည်ညီလာခံမှာသူတို့တည်ထွင်ထားတဲ့ဉာဏ်ရည်တု application တချို့ကိုထုတ်ပြလိုက်ပါတယ်အဲ့ထဲမှာ Google Lens လည်းပါပါတယ်ဥပမာအဲ့ဒီ app တွင်းထားတဲ့ smartphone နဲ့ပန်းတပွင့်ကိုချိန်ပြီးရိုက်လိုက်ရင်အဲ့ဒီပန်းကဘာပန်းလဲဆိုတာသိမှာဖြစ်ပါတယ်အဲ့ဒါကတော့ဓာတ်ပုံရိုက်တဲ့အခါမှာကိုရိုက်တဲ့ပုံဟာဘာပုံလဲဆိုတာကိုအဆုံးဖြတ်ပေးနိုင်မှာလည်းဖြစ်ပါတယ်ခွဲစိတ်ဖို့ပြင်ဆင်တဲ့နေရာမှာအကူအညီပေးမဲ့ 3D ပစ္စည်းတစ်ခုခွဲစိတ်ဆရာဝန်တွေစီမကြခင်ရောက်လာတော့မှာပါ Echo Pixel ဟာ Luna ရဲ့ tissue တွေနဲ့ Corin Glaser တွေကို 3D နဲ့ကြည့်နိုင်မဲ့ဆေးပညာဆိုင်ရာပုံရိပ်စနစ်တစ်ခုဖြစ်ပါတယ်ရလက်တွေပိုကောင်းလာမယ်လို့ဒီထွင်သူတွေကအာမမခံနိုင်ပေမဲ့ဓာတ်မှန်ပညာရှင်တွေကတော့ဒီနည်းစနစ်ကြောင့်မြန်မြန်ဆန်ဆန်ဆောင်ရွက်နိုင်မယ်လို့ပြောပါရယ်ခင်ဗျာအသံဤပညာကိုစမ်းသစ်စေခဲ့တာက MP3 player လေးတွေဆိုတာမှတ်မိကြအောင်မထင်ပါလေဒါပေမဲ့အဲ့ဒီ MP3 ဤပညာကိုနှုတ်ဆက်ရမယ့်အချိန်ရောက်လာတော့မယ်ထင်ပါတယ်လက်ရှိအသုံးပြုနေတဲ့ AAC လို့ခေါ်တဲ့ Advanced Audio Coding Snip နဲ့ရှင်ရင် MP3 အသံစနစ်ဟာအရည်သွေးနှိမ့်ချနေတာတွေ့ရတယ်လို့ဆိုပါရယ်Sony Walkman MP3 Apple ရဲ့ iPod စတဲ့ပစ္စည်းတွေမှာ MP3 စနစ်ကိုအသုံးပြုနေတာဖြစ်ပါတယ်။ဒါခုတော့အသေးရစရာဆွတ်ဆွတ်ဆာဆာအားကစားသမားတွေအကြောင်းကြည့်အောင်ပါ။ဒီလူတွေကအိုင်လန်မှာနောက်လာကျင်းပမယ့်ပြိုင်ပွဲအတွက်လေ့ကျင့်နေကြတာပါ။ Mexico က Jonathan Paredes နဲ့ American က David Coltery တို့ဟာ Baja California ဒေသက San Lucas ကဘာကိုတက်ပြီးအခုလို24မီတာအမြင့်ကနေဒိုင်းမီထိုးလေးကျင့်နေကြတာပါခင်ဗျာဒီညတော့သင်ကြတော့ဒီမြားပဲဖြစ်ပါတယ်အခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့ကျေးဇူးထူးတင်ပါတယ်BBC ပရိသတ်များအားလုံးကိုစိတ်နှပြချမ်းသာရွှင်လန်းပါစေခင်ဗျာ